할렐루야. 같이 던지도록 시몬에 저 요슈마사 리라지 우야 디네스에 간지 사도 칼라 살리 사도 살리비로 저 상가스려 사무스리 사고로 조가마 피데 바로서로 에라가 루묘라이 니야 차비용에 뭐 에자마 너 변판지에 베라마 바시레 소리야 저로 너 삐야마 피데 야메리니야 내로 삐게 바가 요즘마다 가이사 동 타이마 저로 파고래 저 살리네 마시 냉네네 너 어디가 나세 지고 너 저로 너 도와지네 너 지라면 너 야시 비엔스도 법야도 이니냐니마 리라자마 피데 비아 진로 치모네 파 저로 텔레 비소야를 삐게네 만리냐 주세마레 두냐마 너 시아산도 비아부 성비네 너 거로 앞에 너 거리 칸사르 투베 너 진로 치모네 시바에 너 그니냐마레 저네 너 시드니가 저네 no makes me the other layer make that point do that you know that match wise ni ma phit it match wise make some ma lu na ti ya ba no so tu location ne di weekend ma ba no ne ya la de weekend ko ni ya jong twa chu de tu no Sunday nya ba no Sunday ma jong ne make that point tu pya ma phit de bro phit di nya ni ba ba sai ma le no make that point kun ya de to tu be no chin ro chin mo ma le jo Cindy ma ro no di ma Christina ne no mye na ma ba no pa sin Sunday ni di no cha ya di ma mye ne make that point le ba ba sai mye ne shi ke de so di ni nya ni ma le so tu ba pya le pya shin na ma ho ma so si ko ya de tu be chin ro chin mo ma le lo so yo chu ma sa khayi 73 ထိပ်ယူတစ်ချက်လေးပြန်ဖောက်ပြီးခဲ့တဲ့ဘက်ကကျွန်တော်အဲ့မှာရက်ခဲ့တာနော်73ထိ73အငယ်တစ်မှာကျွန်တော်ရက်ခဲ့တယ်ရက်ယူဖောက်ရောရှုသည်ရောရှုသည်ကိုရဲ့သိချင်းဟောတာသာရပြပါသိကိုရဲ့သိချင်းသိရရမည်ဒီတဲ့အများကြီးရောရှုပါပြောလဲဟိုပြီးအသက်ကြီးပြီးဟိုပြီးဒါပဲဘာကြံသေးလဲသိရမယ့်ပြည်တွေနည်းနည်းလားအများကြီးကျန်သေးတယ်เนาะဒါကြောင့်မို့ကျွန်တော်ရဲ့အသက်တာမှာအိုသွားပြီ physical ပေါ့နော်ခန္ဓာကိုယ်ကြီးသွားပြီငါတို့ဘာမှသိလို့မကျန်တော့ဘူးဆိုတော့အရာလဲကျွန်တော်မထားသင့်ဘူးဝိညာဉ်ရေးရမလဲအော်ငါတို့တော်တော်ရှင်းချက်သွားပြီတော်တော်သိသွားပြီထပ်သိမ်းစရာမလိုတော့ဘူးလို့မထင်နဲ့ဒီနေ့ဒီနေရာမှာ physically အရာထက်ဒီနေ့ဝိညာဉ်ရေးရနေရာမှာနော်ဖျားရှင်သိမ့်ပိုက်ထားတဲ့အရာကအများကြီးရှိတယ်ဆိုတဲ့အကြောင်းတော့ကျွန်တော်သက်တာမှာနော်ဝန်ခံစဉ်းစားဖို့အတွက်ဖြစ်တယ်နော်ဒီနေ့ကြည့်တဲ့အခါမှာယောရှုအို၍အသက်ကြီးရင်တော့ခါသာရဖျားကသင်သည်အို၍အသက်ကြီးရင်ပြီးသိမ့်ယူရမည်မြေလည်းအများကြီးကျန်သေးတယ်သိမ့်ရမယ့်အမြေအများကြီးကျန်သေးတယ်ဆိုတော့သဘောကယောရှုဘာမှမသိရသေးဘူးလားသိရမယ်မသိရသေးလို့အများကြီးကျန်တယ်ပြောလားသိပြီပြီလားသိပြီအများကြီးကိုသိပြီးသွားပြီဒါပေမဲ့အများကြီးကိုကျန်သေးတယ်ဒီနေ့ဘုရားရှင်နဲ့ကျွန်တော်အများကြီးကိုယဉ်နေခဲ့ပြီဒါပေမဲ့အများကြီးကျန်သေးတယ်အဲ့ဒီဘုရားအကြောင်းကိုအများကြီးသိပြီးသွားပြီပြောင်းလဲခါစားတာဆိုင်အခုချိန်မှာဝိညာဉ်ရေးမှာအများကြီးသိပြီးသွားပြီဒါပေမဲ့အများကြီးငငယ်တို့တွေကဆိုင်အခုရောက်လာတဲ့အသက်အရွယ်မှာတော်တော်ကြီးကိုရင့်ကျက်သွားပြီဘဝအတွေ့အကြုံတွေတော်တော်များသွားပြီဒါပေမဲ့အများကြီးဆိုတော့ခါနယ်ရဲ့သဘောကအများကြီးကျန်သေးတယ်သိင်းချင်သိင်းစရာအများကြီးကျန်သေးတယ်ဒါကြောင့်ဝိညာဉ်ရေးရတဲ့မှာကျွန်တော်သိင်းစရာတွေအများကြီးကျန်သေးတယ်ဆိုတဲ့အရာကိုသဘောပေါက်ဖို့ဖြစ်တယ်ဧဝံဂေလိထဲမှာဘုရားကောင်းကြီးထဲမှာလုံနိုင်တဲ့အရာတွေအများကြီးရှိသေးတယ်ကြံသေးတယ်ဆိုတဲ့အရာကိုသဘောပေါက်မှခံစားဖို့ဖြစ်တယ်မပြီးဘူးပွဲမပြီးဘူးနော်ယောရှုဝင်သွားပြီသိမ့်ပြီးပြီသိမ့်တဲ့တော့လည်းအများကြီးသိမ့်ပြီးပါပြီဒါပေမဲ့ဘုရားကဘာပြောလဲယောရှုအများကြီးကြံသေးတယ်ဒီနေ့ယောရှုပြောစကားကျွန်တော်သက်တာမှာလည်းခံယူဖို့အတွက်ဖြစ်တယ်ဒီနေ့အသက်တာမှာသိမ့်လို့မပြီးသေးဘူးအများကြီးကြံသေးတယ်ကျွန်တော်ကနည်းနည်းသိမ့်ပြီးသွားတဲ့ခါမှာတော့ဒါကျွန်တော်ပတ်စံနဲ့ဖိစားတော့မပြောပတ်စံကျတော့သိမ့်လို့မဝဘူးလေဆိုတော့နည်းသိမ့်လဲအများကြီးသိမ့်ဖို့အတွက်ကျွန်တော်ကအများစီးစင်းတယ်စီးစိတ်ကတော့ပုံပင်းကြီးကဘိုင်းထဲမှာသိမ်းစရာတွေအများကြီးကျန်သေးတယ်လှုပ်စရာတွေအများကြီးရှိနေသေးတယ်ဆိုတဲ့အရာကိုကျွန်တော်ကတတ်တာမှာစဉ်းစားဖို့လုပ်ဖြစ်တယ်နော်ဟုတ်ပြီဆိုတော့73တော့ကျွန်တော်ကအနေငယ်လေးကြော်ပြီးတော့သွားမယ်ကြော်ပြီးတဲ့အခါမှာခန်းကြီးဆက်လေးကိုသွားနော်73ကတော့အဲ့ဟာလေးနဲ့ကျွန်တော်ကပြန်ဆက်သွားပြီးတော့သူတို့အောက်မှာအမွေခွဲတဲ့နေရာတွေခွဲတဲ့ဆက်လေးတက်မှာရရင်ဘယ်လိုဖတ်အောင်ခန္ဓာမြေလိုက်တဲ့ဒီလိုလေးကိုရစာမိတာဒီစေလာမျိုးတွေလာရှိတဲ့တော့ဒီဝိမာယီဒီကံကံတို့ဝိမာယရာဇာတိသာရပြာဒီဘောဇာ
Recently, also, time Chalo Yumubi, Moshia, Karakia, Panamai, Idina, Lukadi, Yimu with Najai. So, we put it. Dibama, your MG and the Pama, Palone, Umune the word. Dibama, Namune, the word, the fine man of your MG, what was Sama, and we put it. I met them a simple Dana Collins and Alabama, Leslie, Ngama. More. She Kawra Pia Makado di die Idila Yudano di Yubi Yigo with Najan. But do Matai Moshigo Matai. A Kumoshi developed Balala. Una couldn't do it. Oh no, Moshi Balala. A good team you question Moshi Shidila. Shilo Moshi Dile Hubama. They wanted a chima. Di baထဲကိုရောက်ပြီလားမရောက်သေးဘူးတော့ကျွန်တော်ရောရှုမတ်စာထိတ်ကိုကျွန်တော်ပြန်ကြည့်လိုက်ခါမှာဒီနေ့အရန်သူဒီဘက်ကိုပွားချင်တယ်ဖះကျွန်တော်မြင်ချင်တယ်ဒီလေဘလို့တောင်းလေးကိုမြင်ရတော့ပါပြီဒီဘက်ထဲကိုဝင်ချင်တယ်မောရှိမင်းထပ်မပြောနဲ့တော့နော်ငါ no ပေးဝင်ကိုမပေးဘူးကျွန်တော်မောရှိအောင်ပဲချမ်းမှချန်ခဲ့တာဒါပေမဲ့ဒီမှာထက်ခါတည်းလဲကျွန်တော်တွေ့နေရတဲ့စကားကမောရှိကိုဘာဖြစ်လဲမာထားခဲ့သည့်အတိုင်းဘာဖြစ်လဲရေကိုခွဲရေကိုခွဲတယ်ဒီနေကြီးကိုမသိခင်ကတည်းကဘုရားကမောရှိအဖြစ်ဘာလို့ထားလဲခွဲဖို့ပြောထားပြီးသားဖြစ်တယ်မသိခင်ကတည်းကခွဲထားစဉ်းစားတာ blueprint ကရှိထားပြီးသားဖြစ်တယ်ဟုတ်ပြီနော်နေကြီးရန်သူကိုမသိရသေးဘူးဂျော်ဒန်မြစ်တစ်ဖက်ကိုမကြော်ရသေးဘူးဒါပေမဲ့ဘုရားရဲ့ planning ထဲမှာမောရှိကိုကြိုပြီးတော့ခွဲခန့်မှာထားပြီးသားဖြစ်တယ်အဲ့ဒီမောရှိကိုမှာထားတာအားလုံးဘယ်သူပြန်ပြောတာလဲယောရှုကိုပြောထားတဲ့အခါမှာအခုတကယ်လဲသိတော့ယောရှုကညီကြီးကိုပါပြီလေဘယ်ကောင်ဆိုတော့သိညီကြီးတယ်မောရှိမမြင်ရတော့လေမကြုံရတော့လေသူဘာဖြစ်လဲမှားထားတဲ့စကားကမောရှိထဲမှာရှိနေတယ်မောရှိကိုဘုရားမှားတဲ့အချိန်မှာဒါတွေမဖြစ်သေးဘူးဒီကနေ့ကျွန်တော်ရဲ့အသက်တာမှာဘုရားစကားရောက်လာတဲ့အချိန်ဒီမှာတကယ်မသိရသေးဘူးတစ်ခါတည်းမှာဘုရားစကားရောက်လာတဲ့အချိန်ဒီမှာတကယ်မဖြစ်သေးဘူးမောရှိအမွေခွဲကိုတော့ဘာတော့ခွဲရမလဲအခုချိန်မှာတော်မှနေပတ်နေတဲ့အချိန်ပဲရှိသေးတယ်ဒါအမွေခွဲတဲ့ကာလဖြစ်သွားပြီအမွေခွဲဖို့မပြောနဲ့အမွေမြေကိုသိမ်းတော့မသိရသေးဘူးဟုတ်ပြီနော်ရန်သူတော်တိုက်လို့မနိုင်သေးဘူးရန်သူတော်မမြင်ရသေးဘူးအဲ့ဒီမြေကြီးကိုနင်းတော့မနင်းရသေးဘူးဒါပေမဲ့အဲ့ဒီကလေးကခွဲခတ်မယ်ဆိုတဲ့အရာမြေကြီးကိုဘုရားကခွဲဖို့မှားထားနှိပ်ပြီးသားဖြစ်တယ်ဆိုကြတဲ့ကျွန်တော်ရဲ့အတ္တမှာရမှခွဲမှာဒီစနာကြီးဖြစ်မှခွဲမှာရောက်မှခွဲမှာဆိုကျွန်တော်ကခွဲတယ်လို့ပြောလာတဲ့အခါမှာမြေကြီးဆိုတဲ့ဂတိတော်သူကဒါကြောင့်ကျွန်တော်ဆိုတော့ကြော်သွားလို့သူကဘလောက်သူကဘယ်နေရသူကဘယ်နေရဆိုတဲ့အတ္တမှာနေရာချထားဖို့အတွက်ဘဝမှာဣသေလမျိုးဆိုတဲ့ဂတိတော်ခရအမျိုးကိုသူကမနာရှင်မျိုးကဒီမှာဒီနေ့တော့ဒီနေ့အေဖရမျိုးကဒီမှာသူကတော့ဘာမျိုးသူကတော့လေဝိဆိုတော့ကျွန်တော်ဖတ်ပြီးပြီနေရာခွဲလိုက်တယ်ဘယ်ကလေးကစဉ်းစားထားတာလဲလို့မေးရင်အဲ့ဒီမြေကြီးကိုမသိခင်တည်းကခွဲထားပြီးသားဖြစ်တယ်ဒါကြောင့်မို့အသက်တာထဲမှာတစ်ခါတည်းမှာဘုရားဂတိတော်ကိုကျွန်တော်ကခွဲခွက်နေရာချဖို့အတွက်ဘာမှမဖြစ်ခင်တည်းကကြိုတင်စဉ်းစားထားဖို့အတွက်အရေးကြီးတယ်ကြိုတင်၍အဲ့လိုမျိုးစိတ်ကူးရင်တာမဟုတ်ဘူးစိတ်ကူးရင်ထားတာမဟုတ်ဘူးဘုရားကမောရှိမင်းဒီလိုဆိုတဲ့အပိုင်းတွေရှိနေတယ်ဒါပေမဲ့အခုချိန်မှာသိဖို့မပြောနဲ့ဂတိတော်ထားရမြေတဲ့ကိုခြေတော့တော့မနေရသေးဘူးကျွန်တော်ရဲ့အသက်တာမှာဘုရားကဘုရားဂတိတော်ရှိတယ်ဒါပေမဲ့တကယ်ဖြစ်ဖို့မပြောနဲ့အဲ့ဒီအရာလေးနဲ့နီးစပ်ဖို့ရဲ့ခြေတလန်းတော့မလန့်ဘူးအဲ့ဒီခါမှာကျွန်တော်ကသွားပြောအဲ့ဒါဖြစ်လာရင်ဘယ်လိုလုပ်မလဲလို့သွားပြောနေတဲ့ခါမှာလူတွေကကျွန်တော်ရဲ့အသက်တာထဲမှာကြောင်တောင်ယူကြောင်ဖြစ်နေတယ်လို့ကျွန်တော်ထင်ကောင်းတယ်တကယ်တော့မဟုတ်ဘူးဘုရားရှင်ကပေးမယ်လို့ပြောရဲ့ဂတိတော်ထဲမှာခွဲခြားထားပြီးသားပါပြီးသားဆိုရအောင်ကျွန်တော်တက်တော့နားလည်ဖို့လုပ်ဖြစ်တယ်ကဲနည်းနည်းလေးဆက်ပြောကြည့်အောင်ယောရှုမဆာအောက်ကိုလည်းဆက်ဖတ်မယ်နော်ငယ်6မှာထိုခါတို့ဒီကိတကာလာကိုနိုင်ရရှိတဲ့ဒေါ်လာကိနေမျိုးဒီကုနာနိတာကာလက်တာသာရပြာဒီကရိရှာဘာနာယက်နိုင်ကိုရိုနေ
Yavi Kaya Tamno. So, King Chama, Toka Yura Muda, Gila Karamuna, Yoshu Kayavi, Kina Muda, Yepuna is that Kalaga, Tarapiadi, Kadisha Bana, Yanai, Kuro Ne, Chenogo, Jisawi, Piat Kingu, Moshia, Mainom dos Gago, Kuro, Sibaki. Obino, Agu, Nia Quebi, where Nia Quebino. I also love your Nia Quebi. Who is in the Badum Manale? Washington Mara, Quebi, Quebec Chima, Carles will Valade, Calega Labio Bajoles, Coro, Nick, Chinobo, Yisawe, Pia, King, you, Washia, Maino Mudos Gao, Tiba, Kadisha Pana, Yama. You're a mere dependent Kama. The show Sanya would look like a Kama. Sanya Pianare, Seoga, Naruga, not in Hiroshima, Nangalo Pini, what they go to the other to but they move. Break the Kale A sales now, Javi Jone. Haven't they ever a Kucha Jitabio, they may any of a bullet. Kalane, Yoshu did it. Makale, Yoshu, Trunia Bumare, Jene Athan, new generation at Trunia with Hori, General Alma Tole with Wabi. Hope you know. Any Grega Sagaga, but do not mammy less way, Kalaga, mammy, Kalas will mammy. Kalaga mammy, Pesagao mammy, there, me. Any Mijigo, Flambo Mapione. Nina Mania did a chinuma, pure has a gout to Babile, mammy. Hope you know. Mammy. Is God please to go to a Kala, Torema, and Elise? But here, Baby. You recall you tighter them a through baby. You are a mibule, check here, baby. A cool and then lazy should come out. No, and then Dr. Lazy, Janish in Jailo. A chiniga, muso, young body. Tabime, he's a gala. Hobi Emma, the Babiola Kama. There is a Pacha, Kunilima, Idigo. Yatapa, Idigo, Pia, Kinchu, Moshidi, Achinoku, Garisha, Mana, Yama, Sino Topa, Achinote, Lazy Shibabi, Jogi, 60 die. To Baloni, Guru, Lumiadi, Sedesia, Udole, Lady Naipia, Tara Piano, Lulu and Gojo, David, they need on the Silver, they with dancing, we can Jasoi. Idila music, don't I dancing her, Tara Piani, Todo Moshia, Mayo, Lima Savi, Yakuta, Mayo, he died, and then they said, Balon Chinogo, but that's she don't pay, Genema, Chinobi, that's Sister Mani Shiba. Yabi. Do that block in there. She's a nanny. This is how we are pure. This is pure. A couple of minutes she's a nanny. So don't tell my baby. A thyroid, G. Obi, Daviva Babile, things ya, Yai, things that Kala the block. She's a nanny, Chababi. Lazy Lolo. Tuma Babe Shigeda, Lelo Me, Moshe Apin Pia Pitare, Sakat Home Shigeda. Lays a Lolo Kala Banet Organ as way, Saka, the corner of Organ. Sakat Corner. And Yago Mino Nina me or payment, Dimi who pay me so that Sakat, the corner, and then lays a Lolo, Kala, cleaning it up. I could do the block with it. Shesamane Shibi. Who's not only a changing by the no to Luciania? Hope you know. So the effect the show ma Kalaga, Pimes repairs a car to Judges to let we have, but they give. Time 8 payments was a car to Koha, Kalago, and then lazy Lolo, Dorima, Dora, no locket. That is my lazy Maquaga Jamo. She's a nanny UMA. Any Cadido, Bapin, Mammy, Nido. Swellen is the way, young men will help Babile, Shonji needs a pit, and I eat it. So Kaleha, Nijina, to lazy, walking up, and walking away, Sakan and walking up. Choya that my county of Piola Kamata Kadima, Lawema, Shia, and Tuana, Man, the Kadima, payments with the Garcon and walking up. Chat there, Chia. General Pochello, the Lana, only
lại phía cái đi bên hai này aku bám trên đà lệ bé ông qua bị lệ cho nó biểu đây đã biết mẹ cả lại phần này qua lệ lý là mông nó lý là lại mông lý này là mông anh ấy lý gì Tuan rumah tuan seni tali aku atas list itu atas nasi lah. Kamu list yang mui aku cakap tuan atas list yang jual ni bela. Tu atas mana ni kiri bela? Sisa nani toyo lose ini bela ye. Naru le terlalu cakap bela khana le jauh before. To before subija lagi. Hodam lah. Hawa ini bau sisa nani pihak ni tak buat ni lah muda. Kalau puama jadi deh level tu kule tu ga shock है बीबी first generation ने अब नालो जोई योशु ने काले नहीं अब so इधर ला म्योदा ने टू में काले level का मतुबु धाम ये से चले तू गा पिया कटी रोज़ का वो योगी लाने लू धाबी में टू से ने यागा तू बलाउ चेतन सोगा प्योलो अत्ता बलाउ में चीची तू तैया ओमे सुने कटी रो तू का बाबी ले योगी स्वेले नो में फिर Generally, at that time, general Pacaro, Majon Swelly, Piara, Lubia, the Cardium. General Pacaro, the Cardian Giant, Nijala, Nekama, Maswella, and Egadido. Your head. Pia, Pime, no pure Harry, I mean, lean in the home, none in the most sended them a pibu. General Pacaro, Maswella, and a town and a high sheet. A game, a good Galaka, Maswella, no Ulu Pioye, Lola Lami, Lola Barre. To Mamma. अन्य लेज़ एलोन टोरा तो अभी तो तक आपको बनने शिविले शिष्य ने नानी शिविले लूची फिर generation ले आपको तूने पालारे मातो अंगेरी में तूने काले योशु ने अदा चीज़ों में तू लोग give up लोग ACC निमेचुई नीलो यानी आपको खाने ने वो मैं याहुला केले लोग में याहुला शाम ने भी तू वो निजी में याहुला यार ले सोधा मा अमुई क्वेरे मा अमुई लुड़ाई यारे दिबा मान नम्योने तो हुआ दिबा कोम्योने तो हुआ इतला अम्योने नियाया ला यारे यार थाने बीबी दाबी में तू तकू दरिया ने भैया पे ओमे सुरे पे में लोग क्यों रहा कड़ी हुआ भी तू का दरिया स्वेले ने रोज़ ओके नो तखाते माँ चलो अतरा माँ भैया पे में लोग क्यों रहा कड़ी रोबो चलो बलाउ स्वेले ले सुरे यार ये चीज़ Hebron पे में लोग क्यों रहा भी नियमा तछा याला भी में काला हा Hebron वो तू का स्वेले नो में फिर तारे वो अतरा माँ तो ये चीज़ भैया पे में लोग क्यों रहा या भैया लोग पे में लोग क्यों या भैया ना दास लोग पे थारे कड़ी रो शिक्षा भी ये तछा याला ले एरी या बोमा चलो का सस्वेले ने बोलो ये चीज़ तखाते माँ भैया का मपीर रहो भैया का मेघ रहो चलो कोड़ा का सिंगुलारो ओके नो तो वो नो चलो कोड़ा हुआ सिंगुलारो भाभी लोग ने चावा भी अकुन नीज़िया माँ मशीला माँ बोला नीज़िया ले शीले इसी में खाना नहीं याव भी ले अतः ये ले चीज़ भी शब्द के लिए तो ले मने रहो अकुन चीज़ अतः शिलाने में भैया चीज़ वाले लोला ने धाबी में तू भाभी ले काला हा भैया पे में स्वे कदी रो तू का स्वेले नहीं रो मचीले हम अतः का माँ भैया का मम्मी उठ खाने में चलोगा मैं द्वारे काजा वो तू का लाटा टाउन है एरी हेब्रो वो भाभी ले चलो वो बेबारे हेब्रो ना अमी अकाउंट फिर नहीं अकाउंट फिर एनी आउट भाभी ले तू लोचे ने केनेले सपाओ अंगे सच्चे माँ तो यार मोसी सीरो तो निकला कौन-सी के तो जल्दी नशी बारी सुबह बार तो चेमू सिलाई चेमू को सामने जाना ऐसा के जरूर है ऐसा नहीं कहाँ ये था अन्य लेज़ है पलों चलो को दर्शक ये नहीं मार्चलो तब लॉन्च में शिष्य गाने शिवी दो यार में बाबियों ने मोशी से लबो नीनाई एरिस मोशी से लबो नी सुरा एक कालिशा पाना ये माँ मोशी लो लाइक दे नी डोंगा शीरे खुआ अटाए अकु शीरे खुआ शीरो मुझे एरी डोंगा टाइट है डायन तो सही है तो बाबियों ले से मोट कसवान है कि दूसरी अभी दो भी थोड़ी नहीं थोड़ा थोड़ा चेंबू सिता चेंबू को सावे चिंगा दस वाला के दो ये खूब अभी ले एरी अन्य
lazy and longer, too long like the mule, or who are killing. Any lazy and longer, Jagger, Yogi Jimio, a cool babile. A longer show you, a cool young woman. And I eat you. No, as why she did it was a gamma. Longer and lazy and longer. I pure time is a cabo, show the Lumio, a coaching male, show you no mention. A chain of Tulo, nearly said Charema, Wab Lobby, nearly said Charema, Chatami Lobby, I bet to what in it, show no mention. Dignitary at the Dama is a Mifuma, show get it, open up, show no mena, and I eat you. Show get on me out no. Young Jin Shigera, La Akushira, Ella Itina. Young Jin Shigera, and then lays and all pay up your mess with a cow through Babile, Shogera, Akushis and Animale, show no mention. Any qua died at Talamama, physical and natural Sidam as you know, at that lazy the money, Shisanganiga, Quaro, Wari. These are the money, she's a man in the Mara, Bonsano, Wari. Two below to wear purely, shows and no, quiet. I met two him a sheet of winning qua, lazy and a sheer Bonsale, a Kuchima, she knew no mention. Jerome the Singer had him on the show, the singer and young Gigi, Archie. The Cha, a cacane to Pianacama, young Gigi, a ya Aloma, as well as she is. Chatangere, Victorima, Yogi, Qua, Pietangel. Have a made a Mikuma, a cool eddy die, shown the last red, Scapula. Ajon is raw. Hero Sura, Lunger and the lazy Ruga, they not think about any never think as me, Sagani never think. Akuba, let me think of it after the then listen to your car. Loki, great to me, Tu baပြောနေလေဘယ်တောင်ပြောနေလဲခေပြုံဆိုရဲခေပြုံဆိုရဲနေအောင်ပြောနေအဲ့တောင်တောင်းတာဟုတ်ပြီနော်ဒီမှာကျွန်တော်စဉ်းစားစရာကကာလက်ဆွဲလူကယုံလုံးမဲလားယုံလုံးမဲယုံမှာပေါ့ခေပြုံတောင်ကလွယ်တာဟုတ်ခေပြုံတောင်ကလွယ်လွယ်ကူကူသိမ့်လို့ရတာဟုတ်လားHebron Bashil of your Hebron Kama Anakalu Shi, you are the Gambo by it, E. Tamboma, Anakalu Shi Jamuga, Jima Kaikando, Muroni, Isum Jamuga, Pony like Urodi Jaya, Pony, any of your look at any lazy any Tama. Account G. She does do New Yoga alone. Anaka Lusa, Alo, Yakobi Tadi. Obino Kolia Lucon, Kolia Tiago, Kolia Gola, Kolia Muli. So Alo Babile, account near Blue River, a G. River. So the road near news of Sanaja. Joyo Louis, Chance Yoga, Louis and Yagatama Aki Choppy Sway. Lumio Yoga, Choppy, that was out of Santa Bilolo, whatever. Two years was savings when 2 new use of Lapidol. Venus Lapidol. Oh, we know? Taman got Chalona, the main pay 2 years away. Tuga, Linga Choppy, 2 years new Yupidoli. Any new Babele, Tuga, Alubale. Titlema. Wow. Tajo Pia Canido, a Taman initiative. Hero Logilla. Logene, Carpet Dinole, Mayam, Paloa, Taiguama. Payments was the car of Padilla, Shita, then Happy. Suro Keseraji, Tonino Puracama, Lunge and the Lazy, Mamia Kenonga, the Hebrew you do your idea, Mabono,
Oh, Maru Kanaya, Hebrew money, Hebrew money, say good in it. Hope you know. Time to say good in it, Hebrew Clara, Kona, Tindalo, Hebrew of Badundi as well as Dilla. Hebrew below diamonds as well as Tuga, Jubiro, Tini. Hebrew below Catalans, Rabuga, Babile, Tini. Time to Batin in Romele, Shoji, Swellen in Romele. Mammy boy, Egrido. So, the nature of the Kadiama, Piaga, Kadi, Mabina, General Mibara, Dudia Chaka, General Kulai, Manu General. Yaku General Babile, Manu General, Babule, Shawu, Babule, General Asabama, Tanilu. So, General Coron, Didi Ayaku Detention. Oh, we know. Canino, let's see there. Sabio, Epina, Joseph, and Teddy. Diamond together, the area, a young Babylon. Cado, Sabino, Maluchino, Shishan. Ero, Sabino, Maludo. Eric Kajai Babylon, Pia, Canino, Matina, Jerova, Sabino, Matina, Maludro. Area of place had Hollywood each year. The kind of Piaggio, Piaggio, is on the wall. Hope you know. Gerard Kajana, my Jone, Piaggio, people woman. A cook here from Shida, Piaggio, and Lunge, and Nilly, Rega, Shita, Nipida. Time a cook lega, Shisanani, you my every room, Matangele, Yard. To Zoe, to Sensabio, Matino, Yard. Tabime, to got Hebrew of famous ray, Sejaka, Shoji, Nino Webship. I will get it to Atadama, Jensila, Kadama, Atadama, Piagadido, Shia Dane, Papilu, Machia. Piagadido, Bayan Dane, Chino Boarema, Papilu, Majana. Pia baby, Surekadido, Chronema, Shita Bibi. Hope not to cut a chance on me behind the throne, why not be Jita Bibi, Tame at that time, Babylon Letwima, Mapilla Yara, little me. Piabaga, Mapiro La, Generoga, Sabio, Malu Genora. So I know Yolo, Lube, Loginabo, Logino, so you got down in a lane, and then get a lane. Time Lulu, Yolomio, Tatomia, those down Jediga, General Summer down there, sit down Jedi, Yashi, no idea. Sabuma down, Babylon, down who say, no wins arrow. The Obano, Babylon, Nick, Guawabi, a chini, Guawabi, Patuloma, a Kuchima, so let the Boga. Karisha Panama, no Hebrew, losing out of him, a Kutu, oh. You call it Babylon. Thank you. No, I knew Babylon. Thank you. Eagle anywhere. Come away. Madame Sare, Modo, Kubasan, the Kanas Bao. Sanity. No, the Pia is here. Yawni. Dabime, General, Era Kamajaroga, Midwab. Baturo, Malugino, Sabino, Cadino, down at the Yijino, the Galish shit, I'm amazing it. Cadido, Sabido, Maswell Lenor. Oh, we know? So down and down around the Kalidita. Cadido, Sabido Babylon, Maswell Lenor. Kaletiga, Shizanani Shibime, Kadisha Bana, Yama, Pia, Piogan, Mosha, Bibert, Talomacha, put them up Babylon, Swell Lenor. And then lazy Lolo Dazaki. And then lazy Lolo, why you got your shoe, Tadrivia, Kuro, Mammy Lare, the Glubio, General Peraja. Generone, Kabiane, Karisha, Bana, Yama, General Piana, Longa, Pia, Puresga, Diloli, Utopia, Yubiara. Tania Pia is a chance out to be a Yubiara. So, not lazy Lolo Baba is Gavabile, Swellanina, Salad is say, quality say. Chong Kulet is say, Jericho Kenishman is say, I knew Dynashman is say. Hope you know. Hebrew Pia payments how to a Nilis and Lolo, swelling it where she's a non tiny women, two swelling out money attention to the Hallelujah. Two swelling one, no better, my Pia is a Gaboma, Gale, swelling Muga, attention brand new.
fresh တဲ့ဒါကြောင့်သူ S ကပြော85နှစ်ကြီး S ကပြောမလို့ဘူးအဲ့ဒီနေ့တော့ခွန်အားအတိုင်းအခုပဲဆိုတာ fresh မမီလာလုံရဲ့စင်ကတဲ့ဒုက္ခရောက်နေတဲ့အချိန်မှာကျမ်းစာဖွင့်တော့ဘုရားပေးတဲ့ခရီးအဲ့ဒီတော့ရသွားတဲ့အင်အားကအခုဒီနေ့မှာလည်း fresh ဖြစ်နေဖို့အရေးကြီးတယ် hallelujah လုံရဲ့စံနာနဲ့နေစေတော့ဟိုးဆူတောင်းတဲ့အချိန်မှာဘုရားကငါဒါပဲလို့ဖွင့်ပြခဲ့တဲ့အရာကနှစ်ချခဲ့တယ်ဘာမှတော့မဖြစ်ဘူးဒါပေမဲ့အိုးအိမ်ဟုတ်တာပဲ diary ရှာဖွင့်မှာနောက်ပြန်ရှာမှတခါလေသတိရပါလေတခါလေသတိကိုမရတော့ဟုတ်ပြီနော်ဆိုတော့ကျွန်တော်ရဲ့ဘဝမှာဘုရားခတိတော်မရှိတာမို့ကျွန်တော်များသွားပြီကျွန်တော်မေ့သွားဆက်ပြီးတော့မဆွဲလန်းတာရခါစားတော့ကျွန်တော်အဲ့ခတိတော်အရင်ပါပြီလေဆွဲလန်းတယ်တသက်ခံလဲဒီအကြောင်းနဲ့ဟိုကပြောလဲဒီအကြောင်းနဲ့ဟိုလူကိုပြောလဲဒီအကြောင်းနဲ့ခဏတော့ hot ဖြစ်နေနော်အဲ့ topic က popular ဖြစ်နေဆိုအားလုံးတသက်ခံပြောအရင်ခွာရရနေပြီးတော့နှစ်ကြာလာပြီးအဲ့ဒီဟာရမဖြစ်လာတဲ့ခါမှာကျွန်တော်ရဲ့ဆွဲလန်းမှုပါပါပဲလေပြောတာအဲ့တဲ့ဆိုတာကအဲ့ဒီပြဿနာတဲ့တခြားပြဿနာလည်းရှိလာတော့သူ့ခဏထားလာပြီးတော့ဒီပြဿနာသွားပြီးတော့အာယုဆိုင်ပြန်ဟုတ်ပြီနော်ဆိုင်တဲ့ဒီအတွက်ဒီပြဿနာအတိတ်တော့လည်းကတိတောင်းပါဗျာတသက်ခံတဲ့အော်နောက်တစ်ခုကဘောလုံးနောက်တစ်ခုဒီအာယုပါပြီးတော့လေဒီပါစဉ်းစားကြည့်တော့အဲ့ဒီအနှစ်40လုံးမှာကာလရဲ့အသက်တော့ဘာပြဿနာမှမရှိတော့ဘူးမေးမယ်ရှိသေးလားရှိတော့တော်ထဲမှာအနှစ်40လုံးခရီးသွားရဆိုကိစ္စလွယ်တာမှမဟုတ်လားကာလနဲ့ရောရှုနဲ့အတူမောရှင်နဲ့အတူတိုက်ပွဲတွေဝင်ခဲ့ရတယ်သူတိုက်ပွဲမှာသူစုမတောင်းလားတောင်းပါဘောဘုရားဒီတိုက်ပွဲမှာကျွန်တော်တို့အောင်မြင်ခွင့်ပေးပါကာလလည်းတောင်းပါပဲဟုတ်တယ်မလားသူ့မှာလည်းမိသားစုရှိကသူ့ရဲ့ကလေးတွေသားသမီးတွေကိစ္စလည်းကာလမှာရှိခဲ့တာပဲအာဒီမျိုးသူတို့ဆစ်ရှုံးတဲ့အချိန်မှာလည်းခြေပွဲဝန်းနေတဲ့မှာကာလလည်းအပါဝင်ပဲဆိုတော့သူ့ဘဝမှာဘလောက်ပြဿနာတွေများခဲ့တခြားစုတောင်းချက်ရှိခဲ့ဒါကြီးကိုတော့သူဟာဆွဲလန်းနေတော့မှဖြစ်တယ်ဟာလေလုယာအသက်တာမှာအရေးကြီးတယ်တော်ကြီးကိုမတော်ကျွန်တော်ရဲ့အသက်တာမှာနေ့စဉ် fresh breath ပြဿနာနဲ့ရင်ဆိုင်တဲ့အခါဖခင်နဲ့ပြဿနာအသစ်နဲ့ပဲကျွန်တော်ဒီလုံးနေရတယ်တခါတည်းမှာဖခင်ပေးခဲ့တဲ့ဂတိတော်ကိုကျွန်တော်ပါပြီလေဆက်ပြီးတော့မဆွဲလန်းနိုင်တော့အဲ့တော့တကယ်တမ်းသိရမယ့်အခြေအနေရောက်တော့ခါလေကျွန်တော်ကမေ့သွားပြီဖခင်ကတော့မမေ့ဘူးအနည်း40ကြာပြီး85နှစ်ရောက်နေပြီမဲ့လေကာလက်ကိုဟီရိုတောင်ကြီးဒီဖခင်ကအရောက်ပို့ဆောင်တဲ့ဖခင်ဖြစ်တယ်ဆိုတော့ကဟီရိုတောင်လွယ်လားမလွယ်ဘူးသူသိလားသူသိတယ်ဆိုတော့တခါတည်းမှာအဲ့ဒီကောင်းကြီးကိုအဲ့ဒီဂတိတော်ကိုသိရခဏီးမှာအဲ့ဂတိတော်မလွယ်မှန်းသိရင်ကျွန်တော်ရဲ့အသက်တာမှာဘုရားကအဲ့ဒီကိုကျွန်တော်မေးတယ်မင်းသိချင်သေးလားဆိုတဲ့ကိုဖြစ်တယ်သိအောင်လားဟုတ်ပြီနော်လိုချင်သေးလားဒါတော့ဆုံးမေးနေတယ်ရောဒါကြောင့်မင်းဖြစ်တော့မပါပဲစဉ်းစားနေရတယ်အကယ်၍ကာလမသိတဲ့အဲ့ခေဘရတာမှာတရားကတော့တက်ပြီးတော့သိရမှာဘာလို့လဲဆိုအကုန်သိရမှာဟုတ်တယ်မလားဆိုကာလမသိတဲ့ဒီတောင်ကိုသိမဲ့လူကတော့ရှိတယ်ဒါပေမဲ့ကာလကိုပေးမယ်လို့ပြောခဲ့တော့တရားနဲ့ကာလကြမှာမင်းလိုချင်နေသေးလားဆိုတဲ့ဒီကအရေးကြီးတယ်အခုအချိန်ရောက်လာတဲ့အခါမှာအဲ့ဒီကောင်းကြီးတစ်ခုကိုမိတ်ဆွေသိမသိနဲ့သိမဲ့လူကရှိနေတယ်ဒါပေမဲ့ဘုရားတင်တဲ့ခရီးထားလိုက်တင်တဲ့မင်းလိုချင်သေးလားသင်မစိတ်ဝင်စားရတော့စိတ်ဝင်စားလူကသိသွားပါမယ်သိသွားပါမယ်မထူးဆန်းဘူးအဲ့ခါကျဘုရားဖာလို့ကကျွန်တော်ခရီးတော်ပြီးတော့သူ့ကိုပြရအောင်ဘောသားရထွက်အဲ့တော့ပြန်သတိရတယ်အော်ဟုတ်ပါလားအတောင်းလားသူတို့ချာရမှာချမ်းမရမလုံးနဲ့တစ်ခါတည်းမှာကျွန်တော်ဘလောက်ဆွဲလန်းလဲဆိုတဲ့အရာအသိကြီးချင်ကျွန်တော်တခါတည်းပြတ်တော့ဆွဲလန်းတဲ့အခက်အခဲဆွဲလန်းတဲ့ဟိုလူဆွဲရှင်ဒါပေမဲ့ဘုရားဂတိတော်ကိုလေဆွဲလန်းဖို့အတွက်အရေးကြီးတယ်ဆွဲလန်းတဲ့ကာလကဆိုဟီဘရုံကကာလက်မသိတဲ့တယောက်ကတော့တက်ပြီးတော့သိရတော့ပါပဲကာလက်အမျိုးမသိတဲ့တခြားအမျိုးတွေအများကြီးရှိတယ်ဣသလမျိုးကမြင်ခွဲနေပြီဒီမှာဟုတ်တယ်မလားဆိုတော့ကျွန်တော်မသိမဲ့လူရှိတယ်ဒီကနေ့ကျွန်တော်ပြန်စီလာဖို့ဘဝမှာဖခင်နဲ့ဘာဒီရှိခဲ့လဲဖခင်ဘာခရီးတော်ရှိခဲ့လဲဖခင်ဘာပေးမဲ့ပြောလဲဒီအချိန်မှာဟောလို့ချင်သေးလားအကယ်၍အခုမဟုတ်ဒီကိစ္စနောက်9နှစ်10နှစ်မှဖြစ်မယ်ဆိုရင်ရောသင်လိုချင်သေးသလားဆိုတဲ့အရာကအရေးကြီးတယ်မလိုချင်ရင်တော့သိမဲ့လူကတော့ရှိပြီးသားဖခင်ကဟေဘရုတောင်တော့အလကားခတ်တော့အဖြစ်မခံဘောဘောနော်ဂတိတော်ထားရပြီး promise နေဖြစ်နေတဲ့အတွက်သူသိမ်းစရာရှေ့လူကတော့သူသိမ်းပါပဲကာလက်တက်မသိမ်းလဲသိမ်းခိုင်းတဲ့လူဖျားမှာရှိထားနေမိသားဖြစ်တယ်ငါမှမသိဘူးသူသိမ်းမလဲမရဘူးကာလက်မသိမ်းလဲသိမ်းမဲ့လူရှိတယ်
所以没有嘞，修白就那了，心里不大。地高级地可以地木样的苦苦，老些老没老些嘞，老没路啊，心里大，对不？偏爱经验的嘛，没少。把这个阿鲁看那个地方米的嘛，年年为处理没，黑不龙路进来处理，牙齿嘞，牙齿嘞，黑不龙啊，吐司白些，高人的牙齿。看难钱土老嘛，黑不龙啊，没土。好的咯，我讲咯 ，promise 钱土老嘛，any promise 噶没土。个地罗他呀，米钱土老嘛，黑不龙啊，没土。好的咯。班有个一块钱土老嘛，一块地一块那怎么补啦？好的啦，倒霉就是不错的。今天我报的了，我们家班是不错啦，哎，说他没土嘛，老嘞，一块没土都谁嘞？没土吧？哦，那只能当我们印拉会不是过来，印拉那不接，可啦，你要班嘛那不比我谁接的？印现在不看，花，做花的。ဒီလိုပဲဟေဘရုံလည်းကွာတယ်ဟေဘရုံကိုလိုချင်တဲ့လူတွေအများကြီးပဲအဲ့ဒါနားလည်ဖို့လိုရင်းကြီးတယ်အဲ့ဒီကောင်းကြီးအဲ့ဒီအခွင့်အရေးဘယ်လောက်ရှိသလဲဆိုရလိုချင်တဲ့လူတွေအများကြီးပဲဖခင်ကသင်ကိုပြောထားခဲ့တဲ့စကားရှိလို့သင်နဲ့မေးတာယူမလားမယူလားသင်စိတ်ဝင်စားရင်တော့ဖခင်ကစိတ်ဝင်စားတဲ့လူကိုပေးလိုက်ပါပဲသိမခိုင်းပါပဲအလွတ်တော့မထောင်ဘာလို့လဲဟေဘရုံအရန်ကိုကောင်းနေတယ်ဒီလူတယောက်တဲ့သင်ဆုတောင်းတဲ့အင်ဝင်ကလေးတူးတွက်တောင်းခဲ့တယ်အခုပြောရမယ့်ချိန်မှာသင်မပြောရင်မပြောချင်တော့ဗျာရတယ်ဘုရားကပြောမဲ့လူနဲ့အဲ့ဝိညာဉ်ကိုဆွဲပြီးတော့ကောက်သိမ်းတော့ပါတယ်ဝိညာဉ်ရမှာဒီလိုပဲဘုရားရဲ့နှုတ်ဘတော်ကြားနာမဲ့အခွင့်အရေးတွေရှိနေတယ်ကျွန်တော်တို့သိရင်သိမသိရင်လည်းသိမဲ့လူကတော့တက်ပြီးတော့ဘုရားတက်သိမ်းပါမယ်အလကားကြီးတော့ဘုရားကနှုတ်ဘတော်ကြီးညာပြီးခုံနေယူတော့ဘုရားမကြီးညာခံသိကြတယ်နှုတ်ဘတော်ကြားလာမယ့်အရာတည်တည်ပါဆိုတော့အခု Friday Bible ရှိတယ်ဒီနေ့ဒီမှာဘယ်သူမှမရှိလို့ခုံနေကိုပြောမယ်ဆိုတော့အတိတ်ပဲမရှိဘူးဟုတ်ပြီနော်လူတိုင်းအတွက်လာထိုင်ပြီးတော့အခွင့်အရေးရှိလားရှိတယ်ရှိတာပေါ့ဘယ်သူမှဟိုဂိတ်ပေါ်မှာလက်မစစ်တာမဟုတ်လားစံနေတော့တိုကီယူလာတိုကီယူရဲ့လူပဲဝင်လာမှာနောက်မှကြိုက်တဲ့လူကားရေးကြက်လူလာနားထိုင်ခွင့်ရှိတယ်ဟုတ်ပြီနော်ဆိုတော့အပတ်စဉ်ဘုရားကတော့လူကတော့နားထောင်မဲ့နားနဲ့ကြားနာမဲ့ဝိညာဉ်ကတော့ဘုရားကတော့ဖြစ်ပြီးတော့ယူခြင်းတဲ့လူယူမယူခြင်းရတယ်ယူမဲ့လူကယူတော့ဖြစ်သဘောပဲဆိုတော့အသက်တာမှာအဲ့ဒီပုံစံနဲ့ပဲကျွန်တော်ကသွားတယ်ဘုရားကသူ့ကင်းတဲ့နဲ့ရှင်းလာတဲ့အခါမှာဒီနေ့ဂရိတော်ထားရကောင်းကြီးနဲ့ရှင်းလာတဲ့အခါမှာဆိုတော့ကျွန်တော်ရဲ့အသက်တာမှာတစ်ခါတည်းမှာဟေဘရုံမလေးငါမသိဘူးတက်သိမ်းလို့တော့မထင်နဲ့လိုချင်တဲ့လူတွေအများကြီးပဲခွဲပြီးဒါကြောင့်မို့လိုချင်တဲ့လူတိုင်းမရောက်တော့ဒါကြောင့်ကျွန်တော်အခုကြော်လိုက်တဲ့15ဆယ်ဆိုတော့အိမ်ရောက် easy ပဲကြည့်ပါတော့နာမည်နဲ့မျိုးနဲ့ဖတ်တာကဖတ်လေဒီလောက်ကြီးကျွန်တော်မှတ်ပြီးပါဟုတ်ဘယ်မျိုးဆိုရင်ဘယ်နေရာဘယ်မျိုးဆိုရင်ဘယ်နေသူကအတိအကျခွဲတာမောရှိဘာဖြစ်လဲဆိုတော့ကျွန်တော်ဖတ်ပြီးမှားထားကဲပြီးမသိနေတယ်မှားထားပြီးသားဘယ်မျိုးဘယ်နေရာဆိုတော့ခွဲထားပြီးသားလိုချင်တဲ့လူကတော့အတိအကျပဲဒါပေမဲ့မောရှိအတွက်ကာလက်အတွက်ပြောထားခဲ့တဲ့စကားကရှိတယ်ကဲလေးစဖောက်ဟုတ်ပြီငယ်စနေဖတ်မယ်တို့ဖြစ်ပြီတို့ဖြစ်ပြီဒီနေ့နိုင်ဆရာပြန်ပြီးတော့ဒီကြောင်ကိုကျွန်တော်ပါပေးပါဒီကြောင်ပေါ်မှာအတ္တကလူရှိကြောင်လို့ပါဒီမှာပဲတော့ဒီလိုနေပြီးတော့ထိုဒီလိုက်တော့ဒီစားရတို့လည်းဆရာပြန်ပြီးကျွန်တော်ရဲ့ရှိတော့မိတ်တော်ရှိကြတယ်သူတို့ကိုဒီလိုချင်ပါကျွန်တော်ကဆိုင်နိုင်ပါဒီကိုချက်တော့ထိုကဒီကောင်းကြီးပြီးဒီလိုပြီးကိုလည်းဒီလိုနာကာလတွေ့ကြအောင်အပိလိဒီသူတွေကျင်းတဲ့မျိုးဒီဦးဆိုင်လာကာလဒီဒီကမျိုးတွေရှောင်းတာဒီလိုပြီးဒီနေ့တော့ကာလဒီလိုပြီးဒီမျိုးဒီစေတာတိရတော့ပါမြရှိအာဘာဒီကာလဘုဒ္ဓတို့တွေလူကြီးပြီးထိုဟာဒီလိုစစ်စစ်နေပြီးကဲသို့ဖြစ်၍ငယ်ဆက်လေးမှာအင်းတဲ့အမျိုးသားယေဟုသားကာလသည်ဣသေလအမျိုးသားဤဖျားခင်ထာဝရဖျားနောက်တော်သို့လုံးလိုက်ပေါ်ကြောင်းဘယ်လိုလိုက်တာလဲလုံးလိုက်ပေါ်ကြောင်းလိုက်ပြီးလိုက်ကောင်းလို့လုံးလိုက်ပါဘူးလုံးလိုက်
လိုက်တယ်ဆိုတဲ့အခါမှာတရားရာခိုင်နှုန်းအပြည့်လိုက်တယ်ဆိုတော့ဒီနေ့ကျွန်တော်အသက်တာမှာအဲ့လုံးလိုက်တယ်ဆိုတဲ့စကားကသိပြီးတော့အရေးကြီးတယ်ဖျားနောက်ကိုမလိုက်လာမင်းလိုက်တယ်ဒါပေမဲ့ဘယ်လောက်လိုက်လဲဆိုတာအရေးကြီးတယ်ဘယ်နာကလိုက်ကလေးဆိုတာလည်းအရေးကြီးတယ်ဟုတ်ပြီနော်ဒီကနေ့ယုံကြည်သူကဖျားရောက်သွားလာမင်းပေါ်တယ်ဟုတ်ပြီဘယ်နာကိုသွားတာလဲအရေးကြီးတယ်ဟုတ်ပြီနော်ဘယ်နာကိုသွားတာလဲအရေးကြီးလို့ဘယ်နာဆိုတာကဖျားဟိုနာထိုင်နေတာထိုင်တော့ပြောတာမဟုတ်ဘူးနော်ဖျားနဲ့ဘယ်နာကိုလိုက်တာဖျားနောက်ကိုလိုက်နေတဲ့သူတွေကြီးပဲဖျားကိုသူလည်းယုံကြည်သူလည်းဖျားနောက်ခရီးရမယ်ဖျားနောက်လိုက်တယ်သူလည်းဖျားနောက်ကိုလိုက်တယ်ဒါပေမဲ့ကာလကိုဘယ်လိုရေးလဲကျမ်းစာကလုံးလိုက်တယ်ဆိုတဲ့အခါမှာတရားရာခိုင်နှုန်းလိုက်တာဂတိတော်ကိုအသက်40ကလေးကဆွဲလန်းခဲ့တဲ့စကားတစ်ခုကို85နှစ်တိုင်အောင်သူကပါလေအဲ့စကားကိုသူကပါဖြစ်တယ်မမီဆွဲလန်းနေတော့အဲ့ဒါလုံးလိုက်တယ်လို့ခေါ်တယ်တစ်ချက်မှမရွေးဘူးတစ်ခုမှမလွယ်ဘူးဒါမှဒါပဲဆိုတာကိုလုံးဆိုတဲ့မှာစကားကနော်အေးဘယ်လောက်လဲအကုန်လုံးလားအကုန်လုံးတော့လာအကုန်လုံးလားအကုန်လုံးလားလို့ပြောတဲ့စကားတော့ကဘာမှမကြံတော့လို့ပြောတာဆိုဖျားနောက်ကိုဘယ်လိုလိုက်လဲလို့မေးရင်တစ်ဝက်လိုက်တာလားတစ်ချမ်းလိုက်တာလားအကုန်လုံးလိုက်အဲ့ဒါအရေးကြီးတယ်ဝိပုစီဝေပွဲဖျားကိုရှခိုးတယ်စမ်းနေပါလူတိုင်းဖျားရှခိုးတာကြီးပဲဟုတ်ပြီနော်ဘယ်လိုရှခိုးလဲအရေးကြီးတယ်လုံးလားတစ်ဝက်လားအကုန်လုံးပြီးအိတ်နေကြတော့နော်တစ်ဝက်လားအကုန်လုံးလားအဲ့ဒါအရေးကြီးတယ်နော်50ရဖျားအတွက်50လူ50ဖျား50တခြားရ50နော်ဖျားတနာပါလေ80ပို့ပေးလိုက်ခြင်းနဲ့ဟာလေးတော့20ထည့်လိုက်မယ်အိုးဘောဘာဖျားနဲ့အနည်းဆုံးပဲ69ကျန်တာတစ်ခုပဲမရဘူးလုံးဆိုတဲ့စကားတရားရမယ်နော်အပြည့်ကိုပြောတာကျွန်တော် worship ဖျားကိုကိုယ်ပဲဝတ်ပြုတယ်ချီးမွမ်းတယ်ဖျားက80ကျွန်တော်ရဲ့လုံးနိုင်စွာက20မရဘူးအဲ့ဒါလုံးမဟုတ်ဘူးဖျားကိုကိုယ်ပဲရမှာဖျားတော့80ကျွန်တော်တို့ရဲ့လုံရုံးလုံးစင်တွေက30မရဘူးဖျားကိုပဲနှုတ်ပတ်တော်က80ကိုယ့်ရဲ့အသိဉာဏ်ကိုယ့်ရဲ့ idea ကိုယ့်ရဲ့ philosophy က20မရဘူးအဲ့နှုတ်ပတ်တော်တရားမဟုတ်ဘူးအဲ့လုံးမဟုတ်ကျမ်းစာတင်တဲ့ဘုရားအကြောင်းကတော့တော့ဒီနေ့90ရာခိုင်နှုန်းသင်သွားတယ်ကျန်တဲ့90ကတော့ဘ ഹു တုတ္တပေါ့မဟုတ်ရလုံးမဟုတ်ဘုရားအကြောင်းတော့80ရာခိုင်နှုန်းသင်တဲ့ကျန်တာတော့ဆွေစဉ်မျိုးဆက်အဲ့ဒီအရာအားလုံးစဉ်းစားစရာ idea မဟုတ်20လုံးဆိုတဲ့စကားက100ရာခိုင်နှုန်းဖြစ်တယ်အာမင်ဘုရားက100မရစိတ်ဝင်စားဘုရားဖြစ်တယ်ဟာလေလုယာ80နဲ့လုံးလို့90လည်းမကြက်ဘူးသင်100မပေး100ပေးတဲ့လူစီယူသွားတာဘုရားကကာအိနာနဲ့အာဘီလာသူလည်းအကောင်းဆုံးပေးရပဲသူလည်းအကောင်းဆုံးပေးရပဲမချက်ဘူးလို့ပမာဏကိုမပြုတ်ဘူးတဲ့ကျမ်းစာလို့ရေးတယ်နော်ဒီနေ့အာဘီလာရဲ့ဟာဘုရားကရှိုက်တယ်တဲ့ကာအိနာရဲ့ပူဇော်တတ်တာကိုပမာဏမပြုတ်ဘူးဆိုတာကာအိနာရဲ့ပူဇော်တတ်တာကတရားရကတော့မဖြစ်တဲ့ခါမှာဘုရားကရှိုက်စိတ်ကိုပမာဏမပြုတ်ဘူးစိတ်ကိုဝင်သားတာဒီလိုပြောတာဆိုတော့ဘုရားတရားရကတော့ဘုရားလဲဆိုတော့နှလုံးသားရဲ့ဘုရားရဲ့နှုတ်ကတော့တမန်တရားဘာမှသွားရောလို့မရဘူးရေရောလို့မရဘူးရေကူလို့မရဘူးရေရောပြီးတော့အချုံမုန်းတဲ့ငပြိုင်ထက်ပြီးစားအောင်လူများကြီးစားလို့ရအောင်လုပ်လိုက်တဲ့ဘဝငါမျိုးမဟုတ်ဘုရားတော့ကအစစ်နွားလို့ရေရောတာဟုတ်လေဒါသိမလားနွားလို့ဆိုရေဘာမှမပြောတဲ့အင်းကြီးရောသွားတာမဟုတ်ဘူးအစစ်တရားရကတော့ပေးဆက်ခြင်းကိုဘုရားကလိုချင်တယ်ရှင်းမတဲ့တန်စင်လှုပ်ဆောင်တဲ့အရာဒီနေ့ worship ပွားတဲ့ဆိုတဲ့အရာအတရားပဲအဲ့ဒါလုံးလိုက်တယ်လို့ခေါ်တယ်အဲ့ဒီလုံးလိုက်တဲ့လူကိုဘုရားကဗာပေးတယ်လို့မြင်ဒီမှာကြည့်တို့ဖြစ်ဖြစ်ကိန်းတဲ့မြို့သားယူကာလဒီဣသလာမြို့ဖျားတဲ့လုံးလိုက်တော့ကြောင့်ဟေဘရုန်ပြည်ဒီယနေ့တိုင်အောင်ကာလဤအမွေဖြစ်၏ဘယ်နေ့တိုင်အောင်လဲယနေ့တိုင်ဒီကျတော့ယနေ့ဆိုကြတာပါယနေ့ဖက်ဒီနေ့ဒီအမွေဖြစ်တယ်အဲ့ဒီဘုရားကာလမျိုးတကယ်နေမနေတော့အခုချိန်မှာရှိတယ်ဒါပေမဲ့အဲ့ဒီနေရာဟာဖျားစကားတွေမှာဖျားဂရိတော်တွေမှာဘယ်သူအတွက်ပဲလဲကာလအတွက်ဒီနေ့ဖျားရဲ့ဂရိတော်တွေမှာဖျားစကားမှာသင်အတွက်လို့ပေးထားတဲ့ဂရိနဲ့ကောင်းကြီးအရာကသင်အတွက်ပဲဘယ်သူမှလာကြည့်လို့မရအောင်အဲ့ဒါပါလေလုံးလိုက်တော့အသက်တာရှိဖြစ်တယ်တဝက်တပြက်မို့
စိတ်ပါရင်လုပ်ပြီးစိတ်မပါရင်မလုပ်တဲ့အတ္တရာပေါ့အစင်ပြေလုပ်ပြီးအစင်မပြေမလုပ်တော့ဘူးလုံးလုံးလိုက်တော့ပြန်လုံးမလို့သွားမယ်ယူမယ်အစင်ပြေမသွားတော့အစင်မပြေလည်းမသွားတော့ကိုယ်ပြေတော့သွားမယ်အားရတော့သွားမဟုတ်အဲ့ဒီကလုံးလုံးမဟုတ်အဲ့လိုပြောလို့အဲ့လူတွေကမလိုက်ဘူးလားမေးလိုက်လားလိုက်တယ်ဟဲ့နေဘာပဲစိတ်သွားလားသွားတယ်သွားလားမေးဘာဖြစ်လဲသွားတယ်လို့ဖြစ်စက်မေးမယ်ဘယ်နှခါသွားလဲအဲ့မှာအဖြေကသွားတယ်6လတစ်ခါပေါ့တနေ့တစ်ခါသွားလေတနေ့တစ်ခါသွားလို့မသွားလားသွားလာပြီလေဟုတ်တယ်မလားဟဲ့ဒီဘာလဲစိတ်သွားလားသွားတယ်လေသူသွားတယ်ဟုတ်တယ်မဟုတ်လားတနေ့ကတစ်ခါသွားလေဇူလိုင်လအခုဘာတစ်ခါဒီဇင်ဘာလအခုဘာတစ်ခါဟဲ့ဒီပြန်ရောက်လို့အတက်တာပေါ့ခရစ်စမတ်ပြန်သွားတယ်လေဘောရနေမှာတက်တယ်လေမဟုတ်လားဆိုတော့တက်လာလို့မင်းတက်လာတက်တယ်လိုက်လာလို့မင်းလိုက်တယ်ဒါပေမဲ့နောက်ဆက်ဆက်ပြီးကလုံးလားစိတ်ပါမှာအဲ့ဒါပေါ့ပါကျန်တာဖလားချက်တယ်ဆက်ပြီးလိုက်ဘယ်တော့လဲသတိရတဲ့အခါပြဿနာဖြစ်တဲ့အခါမရှိတဲ့အခါမှာဘာပဲဆက်နေမှာကျန်တာမှာဆန်းနေကြရင်ဘုံဘုံလေးကအနီအောင်ဖက်တယ်ထုတ်ဖက်တယ်ဒီတော့ဖက်တယ်ပါမပါလို့ဆိုတော့ဖက်လာမေးရင်မဖက်ဘူးလားမဖက်တော့ဘောမဖက်တဲ့လူတဲ့ဆိုင်ကူကတော့ဘာဖြစ်လဲဖက်သေးတယ်လေကွာတော့ဟုတ်ပဲကျွန်တော်စမ်းနေကြပြီနင်ဖရိုင်တော့ဘာလဲဆိုတော့တော့ဘွားတယ်ဖြေလို့ရတော့ဟုတ်လားဖျားကြောလူတွေမှာမသွားလူအများကြီးရှိတယ်ရောဖြေလို့ရတယ်ဒါပေမဲ့စကားကလုံးအဲ့ဒါကွာပါဝိညာဉ်ရေးရမှာအဲ့ဒီစကလုံးလေးနှလုံးလေးနဲ့လူတွေအသက်တာမှာဟေဘရုန်နဲ့ဟေဘရုန်ဟုတ်ကကွာပါတာဖြစ်တယ်ဟာလူတွေကလုံးဆိုတဲ့စကလုံးတော့ဆူတောင်းတော့စိတ်ကူးရတောင်းတယ်သမီးမစားခင်မှာတောင်းတယ်လုံးတောင်းတာလုံးကိုကွယ်အဲ့ဒီမှာဟေဘရုန်ကကွာပါတယ်ကာလက်လုံးလိုက်ပြီဘယ်တွေကလိုက်ရှင်းတယ်နော်40တွေကစကားကို85ဒီသူကမှတ်မိနေတော့ဆွဲလဲနေတော့မယ်တလုံးမှမကျွတ်ဘူးသူဘာဖြစ်လဲတတိယဆွဲလဲနေတော့ဖြစ်တယ်ဆိုတော့ဟေဘရုန်မြို့ဒီကာလက်ရဲ့သိမ့်ပိုက်ရနေရာဖြစ်သွားတယ်ဟုတ်ပြီနော်ဆိုတော့ဒါဆိုရင်အခုရှင်းပြီအခုသိမ့်လာတဲ့ဟေဘရုန်မြို့ကြီးကာလက်အားလုံးသိမ့်သွားပြီကျွန်တော်တို့ကကြည့်ရင်15လိုပဲဇာယီနဲ့ချားရဲ့အဆွေမျိုးလို့လား16ဒီလိုပဲ19လည်းဒီလိုပဲတော့ကိုကျော်မရှိဆက်ဟိုမှာ15 48ဆိုတောင်းပေါ်မှာရှင်းမျိုးဆိုမြို့နာမည်တွေနဲ့လူဝင်နာမည်နဲ့ခွဲသွားတယ်ဒါပေမဲ့ဟေဘရုန်တော့ဘူးရတယ်တော့ဒီနေ့ကလည်းရတယ်ဟုတ်ပြီဆိုတော့ကျွန်တော်နည်းနည်းလေးကြည့်တဲ့အခါမှာ19ဒီသွားပြီးအကုန်လုံးလို့ခွဲ20သွားမယ်နော်ဒီနေ့အဲ့လေးနဲ့ကျွန်တော်အဆုံးသတ်မယ်ဆိုတော့နည်းနည်းလေးတော့ပေါ်သွားတယ်20တက်ကြလည်းအကြောင်းလေဆိုတော့ကွန်ပျူတာခွဲလာခွဲပြီဟေဘရုန်မှာကာလက်တို့ရပြီကိုနေရာမှာသူတို့ရတယ်ဒီနေရာမှာသူတို့ရတယ်ရက်ွက်နေရတယ်ခွဲပြီခွဲနေတဲ့အခန်းကြီး30ရောက်လာတဲ့အခါမှာတပန်ထာဝရဘုရားသည်ယောရှုကိုခေါ်ပြီး၍သင်သည်ဣသရေလလူသားဆင့်ဆိုမိကငါသည်မောရှေအားဖြင့်မှားထားသည့်တိုင်ဘုရားကမောရှေနဲ့မှားထားတဲ့အရာတစ်ခုရှိလားရှိနေတယ်တဲ့မြို့တွေခွဲတဲ့အခါမှာလူအသက်ကိုတတ်မိဟုအကြံမရှိပဲအဖက်တမဲ့တတ်မိတော်သူသည်ပြီး၍ဘာမြို့လဲမိခိုရာမြို့ City of Refuge ခိုလုံရာမြို့လည်းဖြစ်တယ်ဘာပြောလဲမိခိုရာမြို့ကြိုက်တဲ့မြို့ဟုတ်ပြီနော်မြို့တွေတော့ခွဲလိုက်ပြီအိမ်မြို့ထဲမှာတော့ဒီမြို့ဖြစ်လာတဲ့အခါမှာဈေးရှိမယ်စားသောက်ဆိုင်ရှိမယ်တော့ဒီနေ့စေးပေးကိုင်းရှိမယ်တော့ဈေးရောက်တဲ့နေရာရှိမယ်တရားရုံးရှိမယ်မြို့အင်္ဂါရက်တွေနဲ့အများကြီးပြည့်စုံတယ်။အော်ဒီမြို့ကတော့ပတ်မြို့ဒီမြို့ကတော့စစ်တီမြို့ဒီမြို့ကတော့မန်ကုန်မြို့ဒါကတော့မန္တလေးဒါကတော့နော်တညင်ဒါကတော့ရန်ကုန်ဒါကတော့မြစ်ကြီးနားဒါကတော့ရခိုင်
ဒါတလေးလိုက်တိုင်းမြို့တွေမျိုးဖြစ်လားဖြစ်တယ်အဲ့ဒီတဲမှာတဲ့အရေးကြီးတဲ့မြို့ရှိတယ်မြို့တစ်မြို့ကိုဘာဖြစ်လဲဆွဲခံမှတ်သားတယ်အဲ့မြို့ကဘာမြို့လဲလို့မေးရင်မိခိုရမြို့ခိုလိုရမြို့မြို့တစ်မြို့ကိုဘာဖြစ်လဲခိုလိုရမြို့အနေနဲ့ထားမယ်။အားကြောင့်လဲဆိုရင်တဲ့လူအသက်ကိုတဲ့ရည်ရွယ်ချက်မဟုတ်ဘူးအမှတ်တမဲ့ဘာဖြစ်လဲတတ်မှာပါရဲ့မရည်ရွယ်ဘူးဟုတ်တယ်မလားလက်တော့ပါတာဒေါ်လာဖြစ်ပြီးတော့ problem ဖြစ်ပြီးမတော်ဆဖြစ်ပြီးလူသက်ပြီးတဲ့သူကသေစားသေးဖြစ်မှာဟုတ်ရေးတယ်ထုံမျိုးတို့ပြေးသောသူသည်မိမိမျိုးတကားဝအငယ်လေးကိုထူထောင်မိမိမျိုးတကားဝ၌ရဲ၍ထုံမျိုး၌အသက်ကြီးသောသူတို့ဟာမိမိကိုကြားပြောသောအခါသူတို့သည်မျိုးရဲတို့ခေါ်ပြီးသူတို့ထံမှနေရာချကြပြီးသေစားသေစီသောသူသည်လိုက်လာလေသူလက်သို့တက်မိသောသူကိုအဲ့ရအကြောင်းကထိုသူသည်မိမိကိုညွှန်ထားပဲထိုသူသည်ပြေးတဲ့ရှိဆိုရတဲ့တရားရှိခြင်းကိုအားနေတော်တာသောတာရှိပေါ်ရဲ့ဖြစ်ပြီးတော့ကသူတို့နိုင်ရသည်သူတို့ပါရတဲ့အချက်ကြီးရတော့မိမိရဲ့နေရာတော့ရှိရပြီးမိရောတာဆိုင်သူတို့ကိုကြားရတဲ့နာတရိကောင်ပါဒီရှာမျိုးပြေပရိကောင်မှာရှေးရှေးမျိုးယူရကောင်မှာဒီပရိုမျိုးဒီတော့ဒီရပါမျိုးတော့ဒီပေါ်မျိုးရှိပါရုပ်ပင်ခိုင်တော်လူမြင်တိုင်းဘေးစာမျိုးကပ်ခိုင်ကိလာရဒီမှာညာမမျိုးမနာရှိခိုင်ဘာသာဒီမှာဘောရမျိုးတို့ဝေထားကြရှာဤမျိုးတို့ကဤဒီလာမျိုးသားဖြစ်စေသူတို့တွေတဲခုတော်တပါးမျိုးသားဖြစ်စေအမတ်တမဲ့လူတက်ကိုတတ်ပြီးတော့ဒီသေစားပြီးစီတော့လည်းနေလူတွေပြည့်တဲ့ရှိလို့မရောက်မိတဲ့အားဒီရတော့ခွင့်ရှိစေခြင်းကရွေးထားမှုဖြစ်တယ်ဟောထူးခြားတဲ့မျိုးတွေကထူးခြားတယ်ဆိုတော့ area လည်းပေါ့စုံလိုက်ပေါ့နော်ဒီဘက်ခဲမှာ Western Australia မှာဆိုရင်နော် Manchester မြို့ Sydney မြို့မှာဆိုရင်သူကနော် Newcastle မြို့နော် Melbourne မြို့မှာဆိုရင်နော် Victoria မှာဆိုရင်နော် Melbourne မြို့နော် Queensland မှာဆိုရင်နော်ဘာမြို့ Battery မြို့ဗျာအဲ့လိုမျိုးပေါ့စုံခရိုင်လိုက်သူကဘာလဲမြို့တွေကိုသူကရွေးလိုက်ဒီမြို့တွေလှတာမလှတာဒီမြို့မှာစံစဘာပေါ်တာမပေါ်တာအရင်ကြီးဟုတ်ပြီနော်ဒါပေမဲ့ဒီမြို့တွေကဘာဖြစ်လဲထူးခြားတယ်ခိုလုံရမြို့ဖြစ်တယ်ကျွန်တော်ကဒီနေ့ဖက်ဩစတြေးလျမှာနော် Western Australia မှာခိုလုံရမြို့ကမန်ဒရာတမန်ထားမန်ဒရာမြို့ဒီခိုလုံရမြို့ကျွန်တော်က Albany ကိုသွားနေရင်လည်းဆိုတော့လူသမှုဖြစ်သွားတယ်ကျွန်တော်ဘာလို့လဲမန်ဒရာကိုရောက်အောင်ပြီးပြီးတော့ဘာမှမစင်စားရတော့ Albany မှာဘလောက်လာဆက်မနေနဲ့တော့ဟုတ်ပြီနော် Albany ကိုချိန်ပါတယ်ဆက်လျောနေလို့မရတော့မဟုတ်ဘူးပြင်းမဲ့ပြီးတော့မြို့ကြီးဖြစ်တဲ့ Perth City ထိရောက်အောင်ပြေးရမှာပေါ့လုံးလို့မန်ချရာခိုလိုမြို့အဲမြို့နဲ့ဒီဆုံးမှာကြည့်လိုက်ခိုလိုမြို့ဒီမြို့အဲမြို့ကိုရောက်အောင်ဒီအဲမြို့မှာဘာလို့လဲနေပြီးတော့ဘယ်အထိလဲဒီမှာရေးထားတယ်နော်ဒီမှာဘယ်ချိန်ထိလဲဆိုရင်နော်ထိုသူဒီပရိသတ်ရှိတရားတော်တရားစီရင်မကထိုကလာယူဘရိုဟိမင်းမသိမီ၎င်းထိုမျိုးမှာနေတော့ထိုနောက်မှာပြန်လာပြီးအထက်ပြရတော်မိမြအဲ့နေရာမှာကာလာတစ်ခုထိနေရဘယ်ရှင်တယ်လို့မေးထိုသူဒီပရိသတ်ရှိကိုရောက်ပြီးတရားစီရင်ခြင်းကိုမခံမိတော်၎င်းဒီအမှုကိုမဖြေရှင်းမိတော်၎င်းဟုတ်ပြီနော်ဒါမို့ယူဘရိုဟိမသိမီ၎င်းအဲ့မျိုးမှာနေရတယ်တရားစီရင်ခြင်းဆိုအမှုကိုသူကမစီရင်ခင်ဒီမျိုးမှာနေသူ့ကိုတတ်လို့မရပြီးတော့အဲ့ကိစ္စပြောတာသူကငကိုမျိုးကို Albany ကိုပြန်လာပြီးနေလို့ရတယ်ကိစ္စမပြီးမချင်းတော့သူကဘယ်မှာနေရလဲခိုလိုမျိုးမှာနေရတယ်ဆိုရတဲ့ဘောကဘာလို့ထည့်လာလဲလို့မေးရင်ခိုလိုရနေရအမှုနဲ့ကြုံတွေ့လာတဲ့အခါမှာပြေးစရာနေရရှိနေတယ်ဆိုဣတိလာမျိုးတွေမှာပြည့်ညက်တရားအရင်တင်းကျပ်တော့ဟိုဟာမျိုးကတရားလည်းမထိရတရားဆိုတော့မျိုးစုံဖြစ်ဒါပေမဲ့ကိစ္စအမှုဖြစ်လာတဲ့အခါမှာကွာတက်သွားတဲ့အခါမှာအမှုကြုံတဲ့အခါမှာဘယ်ကိုပြေးရမလဲမသိတဲ့အသက်တာမျိုးကဖျားအောင်မထားဘူးဘယ်ကိုပြေးရမလဲဆိုတဲ့အရာကိုရှင်းမစွာပါပဲခွဲခန့်မှတ်သားထားပြီးဟုတ်ပြီနော်ဘာမျိုးလဲခိုးလို့ရမျိုးဒီတိုင်းပဲခဏကျွန်တော်ရဲ့ဝิญญาအသက်တာမှာအမှုဖြစ်လာရင်ကိစ္စဖြစ်လာရင်ဘယ်ကိုပြေးမလဲအရေးကြီးတယ်
ခိုးလွယ်မျိုးကျွန်တော်တက်တာမှာရှိတယ်ဟာလေလုယာအာမင်အဲ့ခိုးလွယ်မျိုးဆိုတာယေရှုပဲအာမင်ယေရှုပဲတော့ထုံမျိုးစာလကျမ်းတော့အဲ့ဒါအများကြီးပါတယ်တော့ဒါဝိဒ်တို့လည်းပြေးရအများကြီးရှိအဲ့မျိုးနောက်ပိုင်းကျရင်ဒါကျွန်တော်စာလန်တို့ကတော့ချိန်လိုက်ဓမ္မရာဆိုရင်လည်းချိန်လိုက်ဒီမျိုးတွေအကြောင်းတွေပါလာလိမ့်မယ်ပြဿနာဖြစ်တဲ့ကောင်သူပြေးကြတာပြေးချင်လို့တော့မဟုတ်ဘူးပျော်လို့တော့မဟုတ်ဘူးအသက်တာမှာဘာဖြစ်လဲအဲ့ဒီကိုမှမသွားရင်သိပါပဲရှင်းရှင်းလေးပဲခိုးလွယ်မျိုးမှာသွားနေမနေပါပဲလေအသေးလေခိုးလွယ်မျိုးကနေမနေအစီရင်ခံမှာဘောတာပဲဆိုတော့ယေရှုထဲမှာနေခြင်းနေမနေအစီရင်ခံမှာပြဿနာဖြစ်လာရင်အဲ့ဒီယေရှုစီကိုပြေးပြီးနေမနေရင်တော့အဲ့ပြဿနာရဲ့နောက်ဆက်တွဲဇလံအားလုံးအသင်ဖြေရှင်းရမှာဖြစ်တယ်ခိုးလွယ်မျိုးတွေမှာသင်နေလိုက်တဲ့ခါမှာသင်ကိုအဲ့ဒီမျိုးကပါပဲလေတာဝန်ယူလိုက်ဒါမဲ့သင်ကအဲ့ဒီမျိုးအထင်းမှာတော့နေရမှာဖြစ်တယ်ဟာတွေ့ရထွက်ပြေးသွားလို့မရဟိုဘက်ရင်းစီကိုခေါ်လိုက်ဒီဘက်ထဲဝင်လာလိုက်ညဘက်အပြင်မှာထွက်ဆော့လိုက်အနောက်ပြောင်းဝင်လာလိုက်မရခိုးလွယ်မျိုးတွေမှာနေခိုးလွယ်နေငါခိုးလွယ်မျိုးနေငါအမှုဖြစ်တဲ့မျိုးငါသွားနေလိုက်မယ်လုံးလုံးမျိုးသွားတယ်လို့မှတွေ့အသက်ခံမှာရှင်းရှင်းလေးပဲဟုတ်ပြီနော်အဲ့ခါကျဘာလို့တတ်တယ်လဲငါခိုးလွယ်မျိုးနေရဆိုယုံကြည်သူအသက်တာအဲ့အတိုင်းပဲခရစ်တော်ရဲ့ခိုးလွယ်နဲ့မှလည်းနေတယ်ဒါပေမဲ့ထွက်ပြီးတော့မှသွားပြီးပြဿနာသွားရှာတာပြင်မှာအဲ့ခါပြဿနာတော့ဖယားပါဖြစ်လေကိုတော့ကျွန်တော်အနန္တဘိုးဘွေဘယ်မှာနေတာလဲဘယ်မှာနေရလဲအဲ့အရေးကြီးတယ်ခိုးလွယ်မျိုးမှာနေဖို့အတွက်အရေးကြီးတယ်အဲ့ခိုးလွယ်မျိုးကမြို့ကြီးဖြစ်ချင်မှဖြစ်မယ်ဟုတ်ပြီနော်စီကားတိုက်တဲ့နေရာကြီးဖြစ်ချင်မှဖြစ်မယ်အောင်မြင်တဲ့နေရာကြီးဖြစ်ချင်တယ်ဒါပေမဲ့အရေးကြီးဆုံးကအဲ့ဒီမြို့ကဘာဖြစ်နေရလဲခိုးလွယ်မျိုးဖြစ်နေတတ်မှတ်ထားတာတို့ဒီမှာမြို့တိုင်းကခိုးလွယ်မဟုတ်ဘူးဒီမှာကျန်တာတို့ကြီးတဲ့သူ့ခရိုင်နဲ့သူ့ဒေသနဲ့သူအဲ့ဒီမြို့ကခိုးလွယ်မျိုးဖြစ်နေသူကတတ်မှတ်ထားတာဖြစ်တယ်ဒါကြောင့်ခဏကျွန်တော်တက်တာမှာဘယ်မျိုးကခိုးလွယ်ဖြစ်တယ်ဆိုတာတော့ကျွန်တော်ကသိဖို့အတွက်ရည်ကြီးတယ်အမှုဖြစ်လာရင်ဘယ်ကိုပြေးမှာယေရှုစီစုခုတော့ခိုးလွယ်မျိုးကိုကျွန်တော်ကပြေးတတ်ဖို့အတွက်ရည်ကြီးတယ်အမှုမပြီးခင်ကာလပတ်လုံးအဲ့မျိုးမှာနေဖို့အတွက်ရည်ကြီးတယ်ဘယ်အချိန်ကြီးလဲယေဘရဟိမရဲ့မတိခင်ယေဘရဟိမရဲ့မတိမီတော့ထုံမျိုး၌နေရပြီးထို့နောက်ကပြန်လာ၍အထက်ပြေးရတော့မိမိနေရင်အိမ်၌နေရတော့အခွင့်ရှိပြီ chance ရှိတော့ဒီနေ့မသိလိုက်လို့လူမှုကျင့်ကျိုးလိုက်လူတတ်မှုဖြစ်သွားတဲ့အခါမှာပြဿနာတက်သွားတဲ့အခါမှာပြေးပေါရှိပြီမခံနိုင်တော့စုံစမ်းနေခြင်းကိုမပြုခံနိုင်ပြီးကြောင်းနဲ့ထွတ်မြော်လမ်းကိုပြင်ဆင်ထားတယ်ဒီနေ့တမန်အသက်ကြမှာအကျဉ်းသားဘူးဘာလို့ရှိခိကိုသွားတယ်ကဖေရကရှိတ်ပိတ်မထောင်းအမြဲတမ်းထွက်လန်းလွတ်မြော်လန်းလေးကိုပြင်ဆင်ထားတယ်ပြင်ဆင်ထားရတွေ့ဒါကြောင့်ကျွန်တော်တက်တာမှာဒီနေ့အမွားမှာကြုံလာတဲ့အခါမှာဘယ်ကိုပြေးမလဲကအရေးကြီးတယ်ဒီနေ့အစဉ်ပြေးနေရလားဒါမှမဟုတ်ကျွန်တော်ပြေးနေရကခိုးလို့ယေရှုဖြစ်လာသင်သွားပြီးတော့အဲ့ဒီမျိုးကခိုးလို့မဟုတ်ပါဘူးမှာသင်သွားခိုးလို့ပြီးတော့အဲ့ဒီလူအဲ့ဒီကိစ္စအဲ့နေရာတခုကသင်ကိုဘာမှလုံခြုံမှုမှမပေးနိုင်ဘာလို့ခိုးလို့သဘောထားဆိုခိုးလို့ဆိုတော့ငွေချင်းနဲ့ဒူတက်စဝါနဲ့အစွမ်းစားဆိုတော့ခိုးလို့ကျွန်တော်တို့လုံခြုံမှုပေးနိုင်လေပေးဖို့မပေးနိုင်ရင်တော့ဘာလို့အချိန်ကုန်ခံပြီးတော့ကျွန်တော်ကအဲ့မှာသွားပြီးတော့ခိုးလို့ပါတယ် refuge နော်ခိုးလို့ပဲတောင်းခံတာဒီနေရာမှာခိုးလို့မရစေဒီမျိုးမှာခိုးလို့မရစေကျွန်တော်မှဒုက္ခအခက်အခဲရှိပါတယ်ဒီနေရာမှာလာရောက်ခိုးလို့မတောင်းကျွန်တော်နိုင်ငံရေးခိုးလို့ပဲနော်လူမျိုးရေးခိုးလို့ပဲမျိုးစုံနဲ့နော်ကျွန်တော်ခိုးလို့ပဲတောင်းတယ်ဆိုတော့ကျွန်တော်များသောဖြစ်နေကျွန်တော်ဒီတိုင်းပြည်မှာအော်စတြေးလျမှာခိုးလို့ပဲတောင်းပြီးလာတာပဲရှင်းရှင်းပြောရရင်ဘာကြောင့်လဲကျွန်တော်မှအခက်အခဲရှိတယ်ပြဿနာရှိတယ်တိုင်းပြည်ချင်းတွေရှိတယ်နိုင်ငံရေးလူမှုရေးစီးပွားရေးကိစ္စမျိုးစုံရှိတယ်ဒါကြောင့်မို့အော်စတြေးလျဆိုတဲ့ခင်ဗျာကျွန်တော်တို့ကိုခိုးလို့ပဲပေးပါ migrate လုပ်လာအဲ့ဒီခါမှာဘာလို့ခိုးလို့ပဲအော်စတြေးလျကိုကျွန်တော်တောင်းတာလဲရှင်းရှင်းလေးပဲအော်စတြေးလျကကျွန်တော်ခိုးလို့နိုင်စရာအကြောင်းရှိလို့ပဲဘာလို့အီသီယိုးပီးယားပြည်ကိုဘယ်သူမှခိုးလို့မတောင်းတာဖောင်တင်ရဲ့နိုင်ငံရွေးရမလားရွေးပါလားအီသီယိုးပီးယားတို့ဘော့စနီးယားတို့ကျွန်တော်နော်အာဖရိကရဲ့ဘယ်လိုမှမလုပ်ခဲ့အေးဟုတ်တယ်ပါလက်စတိုင်းတို့လည်းရွေးပါလားတခါမှမချဘူးတော့ရွေးတဲ့ကအမေရိကန်ရွေးမင်းဩစတြေးလျဟုတ်တယ်မလားဒါပဲလူတိုင်းရွေးတာမလား UN မှာနိုင်ငံရွေးတယ်ကျွန်တော်မလေးရှားလာညီမောအောက်တည်းဘယ်သူမှမရွေးဘူးမြန်မာပြည်ပြန်ရွေးတယ်ဘယ်သူမှမရွေးဘာလို့လဲကောင်းတဲ့နိုင်ငံကိုပဲအားလုံးကရှင်းရှင်းလေးပဲငါသွားရင်သူကငါ့ကိုခိုးလုံခွင့်ပေးတဲ့ခါမှာတောင်းရင်ယူတယ်အဲ့ဒီပုံမှာရွေးတာ
싫어? A로 콜롬을 다운하래 소리야 콜롬 너도 왜 콜롬을 다운해? 저런 뼈다나고 신비라는 누가 따면 신신리에 아비로 또 한번 밤만 먹고 받아놓으면 이렇게 아침공에 무이공에 누공에 두고 알라이데 소리야 두가 딱쿠쿠로 로베 디묘에만 또안이 말해 수마로 애가 아달로스로 또안이야래ဟုတ်တယ်မလား 또 아무 필요해 또만 뼈다나 뗄라로 또 네묘고 파게 디묘 콜롬을 또안이 말해 소리야 애묘가 두고 왜 가면 빼내 바로 또안이 말 디로에 예수 피하고 저러가 콜롬 말해 소리가 또 콜롬내지 또의 뜻관한지 뭐 용로 콜롬나 필요 마용면은 너무 콜롬을 마음만 못 또 로페인 나이로 저러가 도와비 투시바 콜롬나 필요 저러로 콜롬 묘가 예수 필요 아니라 시 바동마 맘메보다 이지래 아토데 아무 필요해 우리 알아가 아무 필요 없이 넘버 1 바슬라면 돼 나 배고 디야 배고 디에 롬래 콜롬 묘시래 디케야가 니도 배마시래 애고 땀디로 마음만 지내라 땀디로 다음에 아무 필요 없이 뼈가 잘라비 깨사 졸라비 땀디로 해봐 예수시래 tashaniya winnie achain jaနောက်တော့လည်းအိမ်မျိုးပဲသွားမှာအဲ့တော့အိမ်မျိုးမှာပဲအစိုးရကအဲ့ကိုပြေးဖို့အတွက်ဆိုရအောင်တော့ကျွန်တော်ဒီနေ့ပြောရှင်20မှာတွေ့ရတယ်ဆိုတော့ဒီကကျွန်တော်ဒါလေးနဲ့ပြောဆက်ထားပြီးဒီနေ့အပတ်ဆိုရင်တော့ဒီနေ့ဆိုတော့ဆမ်းမှာတော့ကာလေးရဲ့ဒီနေ့မနေ့ကခဏကိုခဏထိတော့ဆွဲလန်းနေတယ်ဆိုရအောင်ပါပဲကျွန်တော်ကတော့ဒီဟာဖို့အတွက်ရေးကြည့်တယ်ဆိုတော့ဒါလေးပါပဲဆက်ပြောကျွန်တော်ဒီကုန်းချုံမယ်ဆိုတော့ခိုလိုမျိုးရှိတယ်ဆိုရဖခင်ရဲ့ဂတိတော်ဖခင်ရဲ့စကားကအမှုဖြစ်မှအဲ့မျိုးကရှိတာလားအမှုမဖြစ်ခင်တည်းရှိရဒါဆိုရင်အဲ့မျိုးရှိချောင်းကိုသင်အမှုဖြစ်မှသိရမှာလားအမှုမဖြစ်ခင်တည်းသိရမှာအမှုဖြစ်ခင်သိရမှာအမှုမဖြစ်ခင်တည်းမှာအသက်တာတွေကဘယ်မျိုးကခိုလိုရဖြစ်တယ်ဆိုတဲ့အရာကိုဆွဲလန်းထားမှအမှုဖြစ်တဲ့ခါမှာသင်ပြေးလို့ရမှာဟုတ်ပြီနော်ဆိုတော့ဖခင်ရဲ့ဂတိတော်နဲ့ဖခင်ရဲ့တတ်နိုင်ခြင်းကိုအသက်တာမှာဘာမှမဖြစ်ဘဲနဲ့အရာခလေးအစင်ပြေနေတဲ့အချိန်တွေကပါပဲလေဆွဲလန်းနေဖို့အတွက်ရည်ကြီးတယ်။ကာလက်လိုဂတိဟေဘရုန်တောင်စီရောက်မှအဲ့ဂတိတော်ကောက်တရိယာမဟုတ်ဘူး။အနှစ်40လုံးလေနေတဲ့ကာလပတ်လုံးအဲ့ဂတိတော်သွားပါပဲလေဆွဲလန်းနေတာဖြစ်တယ်။ရောက်နေရတော့သူကဂတိတော်နဲ့ကွက်တိဆိုတော့ဒါကြောင့်အသက်တာထဲမှာဖြစ်မှတရိယာမဟုတ်ဘဲနဲ့အမြဲတမ်းဆွဲလန်းတော့အသက်တာထဲမှာလောကဘိုးဆိုရအောင်လေတော့အားပေးခြင်းနဲ့လို့ရောက်ဆယ်မှာ fashion အပြီးဖွင့်ပြသွင်းပါစေ။ဗာမြန်ပေးတယ်ရှင်းတယ်လေ။